ကနေ့တရား30နှစ်ချိန်မြောက်လာစဉ်ကျင်ပပြုလုပ်အပ်တဲ့နိဗ္ဗာန်ဝေလံအဋ္ဌိဌံလုတ်တဲ့အလုတ်ပေးခொနည်းတရားစက္ကံဘောကြီးယနေ့မှာစာ၍ခொနည်းတိုင်တိုင်းနဲ့တရားချက်ခင်သူတော်စင်တို့အားဘုရားအနေနဲ့ညံမိသည်မြတ်တရားနဲ့ခြေစူးဆိုင်ရသလို အလုံးသောယောဂီတို့ရောစင်တို့ကလည်းပဲတရားအတိတွေကိုယ်စီရှိအောင်မကြိုးစားမှလားကြိုးစားရမှလားပုထုဇဉ်တွေကအရိယာနယ်ကိုတက်မဲ့ဆိုရင်အာရောဟပရိဝါဟာရအတံပါနောတဲ့အမြောင်အမြင်ဘုဒ္ဓတာနဲ့ပြည့်စုံရမယ်တဲ့နော်အရိယာနယ်ကိုသွားမဲ့ပုဂ္ဂိုလ်ဟာ ဘုဟုတ္တမရှိရမှလားရှိရလူပိုင်းအနေနဲ့နိဗ္ဗာန်ကိုဝင်လို့မရဘူးမှန်ပါဗျာဘာမှအတိဘုဟုတ္တမရှိအရိယာနယ်ကိုတက်လို့မရဘူးနော်မှန်ပါဗျာဒီတော့ပုထုဇဉ်တွေကအရိယာနယ်ကိုတက်ချင်နေဆိုရင်ဘုဟုတ္တရှိရမယ်ဆိုတာဘာဘုဟုတ္တလဲတဲ့တစ္ဆာတရားတွေကိုသိရမယ် သစ္စာ၄ပါးဆိုတာမသိရမှလားသိရမှလားခန္ဓာ၅ပါးဆိုတာလည်းသိရမယ်ဒီအသိဘုဟုတ္တတ္တတွေရှိမှနိဗ္ဗာန်ဝင်လို့ရမှာတဲ့နော်အကြောင်းအကျိုးတွေလည်းသိရနားလည်သဘောပေါက်အောင်လေ့လာရမယ်သင်ယူရမယ်နော်ဒီတော့သစ္စာတရားတွေခန္ဓာအကြောင်းတွေကိလေသာတရားအတွေကို တိမပဲ့တဲ့နဲ့တရားတွေပယ်ရသလိုပွားတဲ့နဲ့တရားတွေကိုပွားမှအရိယာနယ်ကိုရောက်မှာဒါကြောင့်အခုပရိသတ်သမုပ္ပါသင်္ဍန်တရားဆိုတာလည်းပဲဒီအတိတွေမပြည့်စုံရင်နိဗ္ဗာန်ဝင်လို့မရဘူးဒါပြင်နိဗ္ဗာန်ကိုတော့ပယ်ခြင်းဝင်ရမယ်ဆိုတာမတိသေးတော့လည်းပဲတည်တည်တိတိုက်တဲ့အတိတွေတော့ရအောင်မယူအားမှလားယူအားမှလား အမြောင်အမြင်လဲရှိရမယ်တဲ့တရားနာတယ်ဆိုတာအမြောင်အမြင်ရှိရမယ်ဆိုတာခဏတရားနာတယ်ရည်ရွယ်ချက်ဟာဘာလဲနောက်ပြန်ဆုံးအပယ်ကလွတ်ဖို့အတွက်နံပါတ်၁ကတော့ဘယ်ကလွတ်အောင်လုပ်ရမှာနံပါတ်၂အပယ်တကားပိတ်ပြီဆိုရင်တော့နိဗ္ဗာန်တကားကတော့ပွင့်ပြီတဲ့နောက်ဆုံးမိမိတို့ ဒီတရားလေးနဲ့အဖော်ပြုပြီးတော့နောက်ဆုံးဒီခန္ဓာစွန့်မယ်ဆိုတာဒါအမြုံမြင်ပဲမျောလင့်ချက်ပေါ့ရည်ရွယ်ချက်တွေမရှိရမှလားရှိရမှာနောက်ဆုံးဒီတရားကိုအဖော်နေနဲ့နေနိုင်သွားအောင်ငါအခုတည်းကကြိုးစားမယ်ဆိုတာဒါရည်ရွယ်ချက်ပေါ့ဒါမရှိရင်လည်းပဲဘုန်းကြီးတို့တနေ့ခန္ဓာဆိုတာမစွန့်ရမှလားစွန့်ရမှာအဲ့ဒီခန္ဓာစွန့်မဲ့အချိန်မှာ အဲ့ဒီခန္ဓာစွန့်မဲ့အချိန်မှာအသိဉာဏ်တရားဘုဟုတ္တလည်းမရှိတော့ခန္ဓာလည်းမသိအကြောင်းအကျိုးလည်းမသိချစ်တာပြက်တာကိုလည်းပဲနှလုံးသွင်းလို့လည်းပဲသွင်းဟုတ်လားနှလုံးသွင်းရကောင်းမှလည်းမသိဘူးဆိုရင်တော့ဒီခန္ဓာကနှိမ့်ဆက်တာကိလေသာနှိမ့်ဆက်တာနဲ့ပဲအလူလဲခံပြီးတော့ဘဝတစ်ခုဟာအဆုံးသတ်ကြရတယ်တဲ့နော်ဒါကြောင့်မလို့အမြောင်အမြင်ဘုဟုတ္တဆိုတာဘုဟုတ္တဆိုတာကတော့စောစောကဘုန်းက
တဲ့ဘုသူတ္တနဲ့ပြည့်စုံသောပုဂ္ဂိုလ်ဟာအရိယာပုဂ္ဂိုလ်ကိုမြင်ဒါအရိယာပဲလို့သိတယ်တဲ့ဒါဘုသူတ္တရှိလို့သိတာနော်ဘုသူတ္တမရှိရင်တာမန်လိုပဲသိတော့အကြတဲ့စိတ်လည်းမရှိဘူးအတူယူခြင်းတဲ့စိတ်လည်းမရှိဘူးလေးစားချင်ညိုတဲ့စိတ်လည်းမရှိဘူးတဲ့သူတော်ကောင်းနဲ့တွေ့လို့တော့သူတော်ကောင်းမှမသိတဲ့ဘဝဟာတလန်းရှိဖို့လွယ်ပါမလားဘုသူတ္တရှိတဲ့ပုဂ္ဂိုလ်ကသူတော်ကောင်းနေတဲ့တွေ့ရင်လည်းသူတော်ကောင်းလို့လည်းသိတယ်
ตุรกองหลุเลยผิดฉินเนี่ยสิทธิ์ดิปอเรเด้ถ้าปุถุชนเนี่ยอริยะเนี่ยโกตัณหามาชื่อเอาไม่จุษามาล่ะจุษามาล่ะกุตุยาอยู่เนี่ยอริยะเนี่ยไม่อยากพูเนาะพุทธุดาတော့ไม่ชื่อพูฐานะกุตุฤดิတော့ปิ่นနိုင်เนี่ยตีละฤดิတော့ส่องทิ้งเนี่ย ธรรมธาตุเตยฤาเลยปွားฤาดาบิเมยุคนั้นไม่ติดรอยเลยเวอริยะเนี่ยยောက်ป่ามะล่ะยောက်ป่าครับเอ้อเจ้ามะโลอเหมอเหมบุทุตะเนี่ยปิสงอ๋อจุษาจะบาลูชื่อซัวတော့พุ่งยะดาไต่ต้นเนี่ยปอเนาะครับบุทุตะปิวะเดปกโกหาพุ่งเนี่ยเตยฮ้อไล่ดาเนี่ยขันธ์อาจารย์เปียงเนี่ยขันธ์เบกกูญังงา ยောက်ตัวไปတော့ขันธ์ตบอฤาကိုရှင်းရှင်းလင်းလင်းတွေ့ရမြင်ရတယ်လှင်မြန်နဲ့ညာနေလဲပဲရတယ်တဲ့ဘုဒ္ဓတာရှိတဲ့ပုဂ္ဂိုလ်ဟာလှင်မြန်သောညာနေလဲနဲ့မပြည့်စုံမှာလားပြည့်စုံမှာလားဒါမှနာကတရားနာရင်ညာကဘယ်လှည့်ရမှာလဲအဲ့ဒါညာဆိုတာအတိညာတရားထမြက်တဲ့ညာနေကိန်းလာရင်တရားဟာလဲပဲ ยาบ่มะคินหมู่บ่เนาะแต่ถ้าจังบ่รู้พ่อพี่รู้ยาได้เฉิงกะเลมาที่ปฏิสัตตมุปปะเตยากะแลไม่ติหลุผิดกูไม่ผิดฟูเด้เนาะพระอาจารย์โกรมญาจีที่เตยากูติฉินหลุชาไล่ดาเล้ติฉินน่ะกะบาตะไถ่ชายาเด้เป็นหลอกบ่จาตวาดาเล้ติฉินน่ะกะบาตะไถ่ชายาเด้ล้วนๆเนี่ยยาได้เตยาหมอบกู ล้วนๆเนี่ยตีနိုင်เนี่ยเตียหมอบตลอดไม่ตีနိုင်เนี่ยเตียล่ะဆိုတော့လဲကြိုးစားရင်သိတယ်တဲ့မိမိမှာတရားတရားရှိရမယ်เนาะဝရိယတရားတွေလဲမရှိရဘူးလားသတ္တဝရိယเนี่ยปัญญาเนี่ยပေါင်းပြီးတော့ဒီတရားတွေကိုရှာရင်ရကိုရမယ်ဆိုတာဖရာသာသနာတော်ကြီးကလဲပဲရှိနေတယ် ဖရာရဲ့အဆုံးအမတရားတွေကိုဟောပြောပြသားတဲ့ကျေးဇူးတော်ရှင်အက္ခမပန္တိတမုတ်ကုတ်ဆရာတော်ဒီဟူသောဆရာကောင်းတမန်ကောင်းကိုလည်းပဲမိမိတို့မှာမကြုံရတာလားကြုံရတာလားအဲ့ဒါဆိုရင်မိမိတို့ဘက်ကကြိုးစားဖို့ပဲလိုတော့တယ်တဲ့နော်ဒါကြောင့်ဖရာရှင်ကိုရောမြတ်ကြီးဖရာဖြစ်တော်မူတဲ့အခါကျတော့ဒီပဋိစ္စသမုပ္ပါတရားကိုအရင်ဆုံးဆင်ခြင်သုံးသပ်တယ်တဲ့ အရေးမကြီးလို့လားအရေးကြီးလို့လားအရေးကြီးပါဘုရားအရင်ဆုံးစဉ်းစားဖြစ်တာခန္ဓာအကြောင်းစဉ်းစားတာဖရာနော်ဒီခန္ဓာတွေဘာကြောင့်ဖြစ်ပြီးတော့ဘာကြောင့်ပြတ်တာလဲဆိုတာဖရာအရင်ဆုံးဖရာဖြစ်ပြီးတာနဲ့ဘသူအကြောင်းကိုအရင်ဆုံးစဉ်းစားတော့ဘုရားယောဂီတို့အားလုံးတခါတခါမတွေလည်းပဲခန္ဓာအကြောင်းတော့စဉ်းစားမှာပေါ့ ခန္ဓာအကြောင်းသိဖို့ဆိုရင်လေခန္ဓာဖြစ်စဉ်ဟောတဲ့တရားမနာမလားနာရမလားဒါပဋိစ္စသမုပ္ပါတရားဆိုတာဘသူဖြစ်စဉ်ဘာဖြစ်စဉ်ကိုဟောတဲ့တရားသူများခန္ဓာဖြစ်စဉ်လို့နှလုံးသွင်းရမှာလားကိုယ်ခန္ဓာဖြစ်စဉ်လို့နှလုံးသွင်းရမှာလားဒါဖြင့်ဟောဒီဇဝံကြီးဟာမိမိတို့ရဲ့ခန္ဓာလို့နှလုံးသွင်းထားရမယ်နော် နှလုံးမသွင်းရမှာလားသွင်းရမှာလားကိုင်းဖုန်းကြီးတို့တရားလင်္ကာလေးပဲဒါအခုခုနတကကြီးပြောတော့ပေါ့လေအခုပြန်ဖွင့်လာတာငါးလငါးချိန်ရှိသွားပြီပေါ့ဒါနှစ်စင်းလဆင်မပြတ်ဖွင့်လာခဲ့တာခြံကာလာမှာကျမ်းမာရည်ရှိလာတော့နည်းနည်းကင်းကွာသွားတာပေါ့ဒီဓမ္မရိပ်သားကြီးနဲ့ဟုတ်လားအခုငါးချိန်တော့ပြန်ပြီးတော့မကြုံဘူးလား ကျုံတော့လည်းပဲဒီတရားတွေပဲနှလုံးသွင်းရမှာပဲဟုတ်တယ်မလားဒါဘာကြောင့်မလို့လဲဆိုတော့ဒီတရားเนี่ยတွေ့ခွင့်ရှိသေးလို့ဒီခန္ဓာဟာမပြတ်သေးတာတွေ့ခွင့်မရှိတော့ဘူးတနေ့ကျရင်ခန္ဓာမပြတ်မှလားပြတ်မှလားဒါကြောင့်မလို့အရိယာလောင်းလျာတွေဟာတရားရမယ်ပုဂ္ဂိုလ်ဟာဘယ်လိုတတ်လို့မှမသိဘူးเนาะဟုတ်ရှင်ပါကူလာကြီးတို့ဆိုရင်လည်းပဲ ငါဝင်နေပါွားလဲမသိဘူးပဲသိရဲ့လားမသိဘူးနောက်ထပ်ဘုန်းကြီးတို့ဟာလာအလောင်းလျာကြီးတွေအမျိုးမျိုးပါအများကြီးပါပဲ
คุณว่าฌานเนี่ยปิดทาลุแล้วไม่ตีราหอดมะล่ะตุ๊ญญาตัดลุไม่ตีบุสุดาเตย่าย่แม่ปกโกหาเบี้ยวบะอันเดเรเนี่ยจုံมิรอไม่ตีหาหุเตเตย่าตีบีมาเวคันนาหาเป็ดยาเดถ้าปารมีเปิดลาเดปกโกว่ารอดีตะมาหากากวยสร้างชอบปิรอไม่เปิบุล่ะเปิบครับอะกูแล้วพ่อมิรอยอกิรอจ่อล้วนลาနိုင်เนี่ยสุดาดาเตย่าเยอส่องอช่องเนี่ย ဒီတရားတွေတွေးဖို့ကျင့်ဖို့တာဝန်တွေရှိသေးတော့အခုထိပြန်ဆုံးကြတာပေါ့ပြန်ပြီးတော့မဆုံးရဘူးလားဆုံးနေဆိုတာလေတရားရဲ့ခြေစူးကြောင့်တဲ့နော်အဲ့ဒါဖြင့်ယောဂီတို့ဘုန်းကြီးတို့ဟာရောက်တဲ့အခါမှာတရားနဲ့တူနဲ့တူတာခြေစူးပြုကြမှာပေါ့ဒါဖြင့်ဟောဒီမှာပရိစ္ဆာသမ္ပုပ္ပါဇဝံကြီးကတော့ นานีราเวถ้าเป็นญาณเนี่ยขันธ์อะไรก็ญาณยะอ๋อนามาตะจิ้งตะคานายုံเนี่ยแลเวญาณก็ไม่ป้องหน่อยหูเนาะอจิ้งๆอภัมมาอัตถะถะโกบาหุฏะโพลีกะดาຫນະລົງไม่ต้วยอ่ะมาล่ะต้วยอ่ะมาติโยติเส้นแท้ตะเส้นเนี่ยตะเส้นเมี้ยอ๋อแลเวไม่จุซามาล่ะจุซามาอะนี่มาปฏิสัตตมุปปะสะวัยเทตนาลูก ဘာကြောင့်ဆက်ဝိုင်းလို့ခေါ်တာလဲလို့ဒါလေးလည်းသိရမှာနော်အဝိုင်းကြီးဝိုင်းထားလို့ဆက်ဝိုင်းလို့ခေါ်တာမဟုတ်ဘူးနော်ဟောဒီပရိစ္ဆာသမုပ္ပါဆက်ဝိုင်းကြီးကိုအပွားနဲ့အောက်ကိုချမ်းချမ်းလိုက်ရင်နှစ်ချမ်းဖြစ်မသွားဘူးလားဖြစ်ပါဘူးအရှိဘက်ကလက်ရဘက်ကအချမ်းနဲ့လက်ဝဲဘက်ကအချမ်းလက်ရဘက်ကအချမ်းဆိုတာ တဲ့အကွက်နဲ့နှစ်အကွက်ပေါ့အဲ့ဒါကိုပုပ္ပန္တဆက်လို့ခေါ်သည်တဲ့တန္တရာရဲ့ရှေ့အချမ်းပေါ့တန္တရာရဲ့ရှေ့အစွန်းလို့လည်းခေါ်လို့ရတယ်နော်ဟောဒီသုံးအကွက်နဲ့လေးအကွက်ကတော့ပရန္တဆက်ဘာဆက်တုံးတန္တရာရဲ့နောက်အချမ်းဒါဖြင့်ဟောဒီပုပ္ပန္တဆက်ဆိုတဲ့ရှေ့အချမ်းနဲ့ပရန္တဆက် နောက်ချမ်းနှစ်ခုပေါင်းဆက်လိုက်တော့မှာဆက်နှစ်ဆက်ပေါင်းထားတော့ဆက်ဝိုင်းလို့ခေါ်သည်လို့မှတ်ပါဆက်ဘယ်နှစ်ဆက်ပေါင်းထားတာလဲပုပ္ပန္တဆက်နဲ့ပရန္တဆက်တန္တရာရဲ့ရှေ့အစွန်းနဲ့နောက်အစွန်းနဲ့ဆက်ဆက်သွားတော့ဆက်ဝိုင်းလို့မခေါ်အောင်လားခေါ်ပါဘူးအဲ့ဒါဖြင့်ဆက်ဝိုင်းဆိုတာအဝိုင်းကြီးရေးထားလို့ဆက်ဝိုင်းလို့ခေါ်တာလားဆက်နှစ်ဆက်ပေါင်းထားလို့ဆက်ဝိုင်းလို
ကိုယ်လေးကွက်ရှိတယ်တန်တရာလေတဲ့အင်္ဂါ15ပါးရှိတယ်တဲ့ဘယ်နှပါးရှိအဲ့15ပါးကိုခဏမိမိတို့လက်ထဲမှာယူပြီးတော့မှတက်ကွက်ထဲမှာဘယ်နှပါးရေးမယ်ဘသူနဲ့ဘသူလဲဟောစနပါးထဲမှာ2ပါးရေးလိုက်တော့လက်ထဲမှာ5ပါးမကြံဘူးလားကိုင်းနှစ်ကွက်ထဲမှာရေးလိုက်ပါဦးဘယ်နှပါးလဲ5ပါးကိုင်းဘသူတွေရော ဒါမင်းနှစ်ကွက်ထဲမှာငါလုံး၅ပါးရေးလိုက်တော့ဘယ်နှပါးကုန်သွားပြီလဲ။ကိုင်းကြံတဲ့၅ပါးကိုကိုင်း၃ကွက်ထဲမှာ၃ပါးရေးလိုက်ပါဦး။ဟောဒါဖြင့်မိမိတို့လက်ထဲမှာဘယ်နှပါးပဲကြံတော့တဲ့။နှစ်ပါးကိုလေးကွက်ထဲမှာရေးလိုက်ပါ။ဟောဒါဖြင့်တန်တရာလေတဲ့ အင်္ဂါ15ပါးသည်အကွက်ထဲမှာကြီးလိုက်တော့ဘယ်နှကွက်လဲ။အဲ၄ကွက်ထဲမှာအင်္ဂါ15ပါးရေးထားတယ်နော်။ကာလနဲ့ပြောလို့ရှိရင်ဟောဒီတိအကွက်ကိုလွန်လေးပြီးတော့အတိတ်ကာလတိအကွက်က15ပါး၄အကွက်နဲ့၃အကွက်ကဘယ်ကာလလဲ။၄အကွက်က15ပါး။ဒါဖြင့်အတိတ်ကအင်္ဂါ15ပါးလုတ်ခဲ့တာ။ ပစ္စုပန်ကြတော့နှစ်ွက်ဖြစ်နေလို့အင်္ဂါ15နဲ့နေရတယ်။ဒီအင်္ဂါ18ပြည့်တဲ့အချိန်ဟာအနာဂတ်မှာအင်္ဂါ2ပါးနဲ့ပြန်ရမယ်တဲ့။ဒါဒေသနာအစဉ်လေးပေါ့နော်။ကာလနဲ့ကြည့်လိုက်ရင်တော့အတိတ်ကလုတ်ခဲ့တဲ့အကြောင်းတရား။ပစ္စုပန်မှာကျုံနေတာကအကျိုးတရားလည်းရှိသလိုပစ္စုပန်မှာလုံနေတာကအကြောင်းတရား။
ခန္ဓာကြီးနဲ့ခံစားနေရတာစံစားနေရတာကအကျိုးတရားနေစဉ်လုံနေတဲ့ကုသိုလ်အကုသိုလ်လောကီဟလာစိဝါယေတာယေသမီးယေယံယေရွာယေလုံနေတာကအကြောင်းတရားဆိုတော့ဒီပိစုတ်ပံကာလမှာအကျိုးတရားလည်းရှိတယ်လို့အကြောင်းတရားလည်းရှိပါဘူးအကျိုးတရားလည်းသိရမယ်တဲ့ကိုယ်လုံနေတဲ့အကြောင်းတရားကိုလည်းသိရပါဘူး ဒါဖြင့်ပြစုတ်ပံမှာတော့အကြောင်းနဲ့အကျိုးကိုချင်းချင်းရှာရှာလေးပြမထားဘူးလားပြပါဘူးခင်ဗျာနှစ်အကွက်တရားတွေကဘာတရားလဲအကျိုးတရားသုံးအကွက်ကတရားတွေကဟုတ်ပါဘူးခင်ဗျာဟောနှစ်အကွက်ကခန္ဓာနှစ်အကွက်ကသုံးအကွက်ကပြုတ်လုပ်တဲ့တရားတွေပေါ့ဒါကြောင့်မလို့ဒီပြစုတ်ပံမှာတော့နှစ်အကွက်တွဲထားတယ် ရေးမထားဘူးလားရှင်းပါပြည့်ရင်နောက်ထပ်ဘဏ္ဍပါပြန်ရအောင်မယ်ဒါအနာဂတ်မှာဒါကြုံရမယ်လို့ဒါဒေသနာအစဉ်ကိုတော့ဆက်ဝိုင်းဒေသနာတော်နဲ့ကြည့်ရင်ကိုလုတ်ခဲတာရယ်ကိုလုတ်နေတာရယ်ကိုသွားရမယ်လမ်းရယ်ဆိုပြီးတော့ဒါကိုခွဲခြားပြီးတော့သိဖို့အရေးမကြီးဘူးလားဒါကြောင့်လည်းဒီတရားနာရတာပေါ့ နာယောနာစင်မနာဘူးဒါကိုဒီကိုလုတ်တဲ့ကိုခန္ဓာဖြစ်စဉ်လို့ကိုသိပြီးတော့နားမှာနော်ဒါမှငါလုတ်နေတာဘယ်ကိုသွားမဲ့လမ်းလေဒီဇဝိုင်းဒေသနာတော်ကြီးထဲမှာငါအခုဘာတွေလုတ်နေလဲဘယ်နေရာကိုသွားရအောင်မယ်ဆိုတာမသိရမှလားသိရမှာအခုကိုလုတ်နေတယ်ဆိုတဲ့တရားတွေကိုအကွက်သေးကြည့်တော့ဘယ်အကွက်သေးနှစ်ဘယ်အကွက်သေးလဲအသုံးအကွက် ခန္ဓာရဲ့ထောက်ကြည့်လိုက်တော့ဒီသုံးအကွက်ဟာသုံးအကွက်တည်းရှိတဲ့တရားတွေကဘယ်မှာရှိတဲ့တရားတွေခန္ဓာရဲ့အတွင်ထဲမှာမရှိဘူးလားရှိပါဘူးလူကျင်တဲ့စိတ်ကလေးဘယ်မှာရှိရှိပါဘူးဆွဲလန်းတဲ့စိတ်ကလေးကလည်းရှိပါဘူးဟောဒါဖြင့်လူကျင်တဲ့ဆွဲလန်းတဲ့ခန္ဓာရဲ့ဆိုတာတော့မှဒီစိတ်တွေကမျက်လုံးမှာလည်းမရှိဘူးနားမှာလည်းမရှိဘူးနှာခေါင်းမှာလည်းမရှိဘူးနော် မနောမှာရှိတာမနောမှာပေါ်တာဘယ်မှာပေါ်တာမနောဆိုတာဟရိယဝတ္ထုယဉ်ညွန့်ပေါ့နှလုံးသွေးကြတဲ့အရက်ကဒီတရားတွေပေါ်တဲ့တရားတွေဟုတ်တယ်မလားဒီတရားတွေနှလုံးသားထဲကိန်းသွားရင်အနာဂတ်မှာဇာတိဩနာတိဆိုတာမရမှာလားရမှာလားဒါဖြင့်ယောဂီသူတော်စင်တို့ကဩနာတိကိုမတွေးချင်ဘူးဆိုရင်ဒီမနောမှာဖြစ်လိဖြစ်တာရှိတဲ့တရားတွေကို မဖြစ်အောင်ပယ်ရမယ်အလုံးဆိုတာတခြားလားဝိပဿနာအလုပ်လားအဲဒါဖြင့်ဝိပဿနာအထုတ်တာဆိုတာဘယ်အကွက်ကတရားတွေပယ်ဖို့လဲသုံးအကွက်တရားတွေပယ်ဖို့ဆိုရင်ဘယ်အကွက်ကိုပညာနဲ့ကြည့်ရမှာလဲခန္ဓာ၅ပါးကိုဉာဏ်နဲ့သုံးသပ်ရတာပေါ့အဲဒါဖြင့်ဒါပရိစ္ဆသမုပ္ပါဆိုတာ ကိုဖြစ်စဉ်လို့သိစေခြင်းလို့နော်ဒါဖြင့်တန္တရာကိုဆရာတော်ဘုရားကြီးကတန္တရာ၄၄ဆိုတာဒီအသွယ်ရှိသွယ်နဲ့၄၄ဆိုပြီးတော့မူလနှစ်ဖြာတစ္ဆာနှစ်ခုနဲ့လင်္ကာဆောင်ဖို့ရေးမထားခဲ့ဘူးလားမူလနှစ်ဖြာတစ္ဆာနှစ်ခုလေးခုအလွန်အင်္ဂါ၁၂ပါးဆိုတာလေနောက်ဆုံးဒီမှာ တန္တရာမှလွတ်ကြောင်းတဲ့ဒီပရိစ္ဆသမုပ္ပါဇဝိုင်းဒေသနာတော်ကြီးခန္ဓာညာရောက်သစ္စာဆိုင်အောင်နာယူမှသာပွားများအထုတ်မယ်ဆိုရင်ဘယ်ကလွတ်မှာတယ်ဟုတ်တန္တရာကလွတ်မယ်ဆိုတော့ကိုင်းတန္တရာအကြောင်းမသိရင်တန္တရာကလွတ်ပါမလားလွတ်ပါဘူးဗျာဒါဖြင့်ရင်တန္တရာဆိုတာဘာကိုခေါ်တာလဲလို့မေးရင်ယောဂီတို့ဆင်းတို့စောစောကဖုန်ကြီးပြောခဲ့တယ်လို့ ဘုဟုတုတအမြောင်အမြင်ဆိုတာရှိရမယ်လေကိုင်းတန္တရာဆိုတာဘာကိုခေါ်တာတို့တန္တရာဆိုတာခန္ဓာကိုပြောတာတဲ့ဟောတန္တရာဆိုတာဘာကိုပြောတာလဲဟုတ်တယ်လေယောဂီသူတို့ဇင်တို့ပဲ တန္တရာဝတ္တဒုက္ခတော်တန္တရာကဝစင်းရကလွတ်ချင်လို့တပည့်တော်တို့လှူပါတယ်ဟုတ်တယ်မလားဟိုအမြဲတမ်းတရားကြီးတွေဆိုလည်းပဲသင်္ကန်းဝတ်မယ်၊ကိုရင်ဝတ်မယ်ဆိုလည်းပဲတန္တရာဝတ္တဒုက္ခတော်ဆိုပြီးတော့သင်္ကန်းဝတ်လာခဲ့ကြတယ်ဟုတ်တယ်မလား
ဌာနလို့တော့လည်းပဲတန္တရာဝတ္တဒုက္ခတော့မပါဘူးလားဟုတ်ပါဘူး။ဒါဖြင့်တန္တရာဝတ္တဒုက္ခတော့ဆိုတာဘာလဲဆိုတော့တန္တရာဝစင်းရဲကလွတ်ချင်လို့ကုသိုလ်တွေလှုပ်တာဟုတ်တယ်မလား။ဒါဖြင့်ယောဂီသူတော်စင်တို့တန္တရာသိဖို့ဆိုတာအရေးမကြီးဘူးလား။မှန်ပါဘူး။ဆရာတော်ဘုရားကြီးကလည်းပဲအနာပေါက်တာသိမှအနာပြောက်ချင်တယ်တဲ့။တန္တရာအကြောင်းသိမှတန္တရာကလွတ်ချင်တာတဲ့နော်။ဟောဒါဖြင့်တန္တရာဆိုတာခန္ဓာကိုပြောတယ်လို့မှတ်ပါ။တန္တရာဆိုတာဘာကိုပြောတာလဲ။အဲခန္ဓာပြောတယ်ဆိုရင်ခန္ဓာမသိရင်တန္တရာကလွတ်ပါမလား။ခိုင်တန္တရာဆိုတာမြတ်တန်ဝေကစကားနဲ့ပြောရင်အိုနာသီရီထက္ခထက္ခဖြစ်တာကိုတန္တရာလို့ခေါ်သည်တဲ့။ပြောကြည့်စမ်းဩနာသေးရေတန္တရာလို့ခေါ်သည်တဲ့နော်ကိုင်းအတိတ်ကခန္ဓာတွေလည်းအတိတ်မှာသိခဲ့ပြီဟုတ်တယ်မလားကိုင်းခုပြစ္ဆုတ်ပံခန္ဓာရတော့လဲဩဝနာယသိရမယ်ဆိုတာမရှိဘူးလားအခုဩခဲ့ပြီနာစေဘောနောက်ဆိုရင်သိရမှလမ်းဆုံးမယ်ဟုတ်တယ်မလားတိပိပိပိလာဆိုတော့အနာဂတ်မှာလဲဇာတိစရာမရဏဆိုတော့အိုဟာအောင်မယ်နာယာအောင်မယ်ဟုတ်တယ်မလားဒါဖြင့်ယင်အတိတ်ကလဲအိုနာတိပစ္စုပန်မှာလဲအနာဂတ်မှာလဲလဲပပြီးတော့ထက္ခထက္ခဖြစ်နေလို့အတ္တတန္တရာလဲရေလို့ခေါ်တာဘာလဲတာတော့အဲတန္တရာရှိတယ်လို့ပြောရင်လဲရတာပေါ့ဒါကြောင့်မလို့အလုံးသောယောဂီသူတော်စင်တို့ကတန္တရာဆိုတာဘာကိုပြောတာလဲအဲ့ဒါလေးကတော့မှတ်ထားမယ်နော်ဘာဖြစ်လို့လဲဘုန်းကြီးတို့ဗုဒ္ဓဘာသာတွေကဖះရှိခိုးလည်းပဲတန္တရာဝတ္တဒုက္ခတော့မောဇနာထာယာဆိုတော့ရွတ်တော့ရွတ်လိုက်တာပဲဒါပေမဲ့တန္တရာကိုတော့လွတ်ချင်လို့လှူတယ်ဆိုပြီးလှူတော့လည်းပဲလူချမ်းသာနတ်ချမ်းသာတခါတောင်းမြန်တာပဲကဲလူချမ်းသာနတ်ချမ်းသာဆိုတာလည်းပဲခန္ဓာဘယ်နှပါလဲကဲခန္ဓာကလွတ်ချင်လို့လှူတယ်ပြောပြီးတော့ခန္ဓာတွေတခါထပ်ပြီးတော့ဆူတောင်းမြန်နေဆိုရင်တော့ဉာဏ်မပါလို့တောင်းတာပေါ့ဉာဏ်ပါသွားပြီအတိဉာဏ်ဘ ഹു တုတ္တရှိသွားတဲ့သူကြတော့မတောင်းတော့ဘူးဘာကြောင့်ဘာတောင်းလဲခန္ဓာဒုက္ခငြိမ်းအေးတဲ့နိဗ္ဗာန်ကိုပဲတောင်းတော့တာနော်ဟိုပင်ကြီးရဆိုတဲ့ယတိကြီးအသက်120ရှိပြီမြတ်စွာဘုရားထံရောက်တဲ့အခါကျတော့သူဘုရားကိုတရားတောင်းတယ်မြတ်စွာဘုရားတဲ့တပည့်တော်ဟာအသက်လည်း120ရှိပါပြီတဲ့ခန္ဓာကြီးကလည်းပဲမကောင်းတော့ပါဘူးတဲ့ဒါပေမဲ့တပည့်တော်ကိုအိုလွတ်တဲ့တရားဟောပြီးပါတဲ့တောင်းပုံလေးရနော်အိုလွတ်တဲ့တရားအနာလွတ်တဲ့တရားအသေးလွတ်တဲ့တရားဟောပြီးပါဖရာတဲ့ရှေးရှေးလဲတပည့်တော်မနာနိုင်တဲ့အတွက်လူရင်းကိုပဲဟောပြီးပါလို့တရားတောင်းတယ်နော်ဟောသူတောင်းတာကနိဗ္ဗာန်လိုရောက်ကြောင်းတရားလို့လဲသူဒီလိုတောင်းတာမဟုတ်ဘာလွတ်တဲ့တရားအဲအဲ့ဒီအိုနာတိလွတ်ချင်လို့ဒါသူကသာနာကိုကနိဗ္ဗာန်ကိုထအောင်ဘယ်ကလွတ်အောင်ဘာဖြစ်လို့လဲဆိုတော့နိဗ္ဗာန်ကိုဆုတောင်းနေပဲအိုနာတိကိုကိုကနှစ်သက်နေသေးရင်နိဗ္ဗာန်ရောက်ပါမလားအိုနာတိလွတ်တဲ့တရားကိုဟောပါဖေဟာလို့ဆုတောင်းတယ်နော်အဲဒါဖြင့်အိုနာတိလွတ်ချင်ရင်အဲ့ဒီအိုနာတိကိုအရင်သိအောင်လုပ်ရမှာဟုတ်တယ်မလားအိုနာတိဆိုတာလေတခြားလားခန္ဓာရှိလို့လားအိုနာတိလို့ပြောပြီးမယ်ခန္ဓာပဲတဲ့အိုရာလဲခန္ဓာပဲနာရာလဲခန္ဓာပဲသေရာလဲဒါဖြင့်အိုနာတိလွတ်တဲ့တရားဆိုတာခန္ဓာဒုက္ခလွတ်တဲ့တရားပေါ့အဲဒါကြောင့်မလို့ဘုန်းကြီးတို့တန္တရာဝတ္တဒုက္ခတော်ဆိုတာတန္တရာဝစင်းရကလွတ်ချင်လို့လှူတယ်ဆိုတာဗုဒ္ဓဘာသာတွေပြောရောပြောစဉ်ပြောတယ်နဲ့အပြောနဲ့တော့ခီးမရောက်ဘူးအတိညာပါရမယ်ညာမပါမှလားပါရမှာဒါ
Tamiya tandara sura bhago biora le. Khanda go biora. Khanda di banabashi. Kain khanda ngava go abhidama nine sobya zama sura. Rubbe khanda. Khanda banaba. Khanda ngava achenchoye paneba. ไคขันธ์นั้นติยုံเนาะขี้เหมี่ยวติบุเด้เนาะขันธ์ยะตบอผู้ติมาขันธ์กะล่มมาไคอุตยาอุทุเดสุดาแลขันธ์ชุดาหมูตบอชุวาดากะอัตตะลีๆติอองแกอิญซงสุดาไล่บ่กะนี้อสาซะรอรูปะขันธ์โสติมารูปะขันธ์โสติมาผ่องเปลี่ยนหมู่ตบอเตยะอสุ ဖြစ်ပြမှုပါဖေယရူပခန္ဓာဆိုဒီမာရူပခန္ဓာဆိုဒီမာဟောက်ပြမှုသဘောတရားအစုရူပခန္ဓာဆိုဒီမာဟောက်ပြမှုသဘောတရားအစုဖြစ်ပြမှုပါဖေယရူပခန္ဓာဆိုဒီမာဟောက်ပြမှုသဘောတရားအစုအရာရွတ်နေတခါကြီးဒီကမာကြီးတွေ တပည့်ရမေအရမမေနဲ့သိလားအရဆိုရင်ယောဂီတို့တရားအထောက်တတ်သွားပြီရူပခန္ဓာဆိုတာဟေးဆိုတဲ့ကသူကအဓိကမဟုတ်ဘူးလေဖောက်ပြန်မှုသဘောတရားအစုဟောရူပခန္ဓာဆိုတာဟာဒါဖြင့်ရူပခန္ဓာကရှုဝါမာလာဖောက်ပြန်တဲ့သဘောတရားကိုရှုဝါမာလား ဒါဖြင့်ရူပခန္ဓာမှာဖောက်ပြန်တဲ့သဘောတရားကိုရှုရတယ်လို့အဲ့ဒီသဘောတရားကလည်းမြဲတာလားဖြစ်ပြီးပြက်တာလားဖြစ်ပြီးပြက်တာပါဗျာ။ဟောဒါဖြင့်ခန္ဓာရဲ့အစဉ်မြင်နေပြီပဲ။နော်။ဖောက်ပြန်တဲ့သဘောတရားရဲ့ဖြစ်ပြီးပြက်တဲ့လက္ခဏာရဲ့ဒါသဘောကိုလည်းသိရမယ်လက္ခဏာမြင်ရင်ဒါဝိပဿနာဉာဏ်ရပြီတဲ့နော်။ ဒါကြောင့်မလို့ဟောဒီရုပ်တရားကိုရှုရမယ်ဆိုရင်ရုပ်ရဲ့သဘောကိုအကုန်သိအောင်လုပ်ရမှာဒါမှရှုလို့ရမှာပေါ့ဝေဒနာခန္ဓာကဲဆိုလိုက်ဝေဒနာခန္ဓာဆိုဒီမှာခံစားမှုသဘောတရားအစုဖြစ်ပြမှုပါဖေယခံစားမှုသဘောတရားအစု မတမှုသဘောတရားအစုဖြစ်ပြမှုပါဖေယသင်္ခါရခန္ဓာဆိုသည်မှာပြုပြင်မှုသဘောတရားအစုပြုပြင်မှုပါဖေယဝိညာဉ်နဲ့ခန္ဓာဆိုသည်မှာ သိမှုသဘောတရားအစုဖြစ်ပြမှုပါဖေယခန္ဓာ၅ပါးမှာသဘော၅မျိုးမရှိဘူးလားရှိပါဘူးခိုင်းတရားအထုတ်ရမယ်ဆိုတာခန္ဓာကိုရှုရတာလားသဘောကိုရှုရတာသဘောကလည်း၅မျိုးတရားအထုတ်ရမယ်ခန္ဓာ၅မျိုးရှိတယ်လို့ကျေးဇူးတော်ရှင်အက္ကမပန္တိတမုတ်ကုတ်ဆရာတော်ဘုရားကြီး လင်္ကာရေးထားတဲ့သဘောခန္ဓာ၅မျိုးတဲ့အလုံးနဲ့ယာပြီးသားပါဖောက်ပြန်ခန်းစားဟောအဲ့ဒီသဘော၅မျိုးကိုခန္ဓာလို့ပြောတာတဲ့ဒါနာမည်မဲ့တာခန္ဓာကနော်တကယ်တမ်းကြည့်လိုက်တော့ရုပ်ကြည့်တော့လဲရုပ်တွေ့တာလားဖောက်ပြန်တဲ့သဘောလေးပဲတွေ့တာ เวทนาสุญญานะแล้วเวทนาตื่นดาล่ะขันธ์สามุตะบอลีล่ะตื่นญะขันธ์จิตรแล้วเป็นตื่นญะขันธ์ตื่นดาล่ะหมัดตามุตะบอลีล่ะอะดิตะบอลีนี่โกตี้ยินตะบอลีนี่โกญานเนี่ยจิตไล่ดอแล้วไก่ผ่องญานน่ะแล้วเมยดาล่ะปอบี้เปี่ยวดาล่ะปอบี้ครับผิดบีครับหอดเลยโยคีโต ขันธ์มาเป็จิปูราเลตุซาปูราไอ้ไล่ตาตลอดจะเอ้ทัวเปียงอ๋อไก่ปูราเลก็แลอสัยอคเฮล่ะตบอกะลีเว่ล่ะเอ้ราเลก็แลอสัยอคเฮล่ะตบอนี้เว่ล่ะตะจ่องตบอเตียอสุเว่ชื่อเด้ล่ะผ่องเปลี่ยนหมู่กะลีเว่ชื่อดาเนี่ย
အထက်တရလည်းမရှိဘူးလေနော်အဲ့ဒီသဘောလေးကြည့်လိုက်တော့လေဖြစ်ပြီအဲ့ဒီဖြစ်ပြီပြတ်တယ်ဆိုတာလက္ခဏာကိုမြင်တာဘာကိုမြင်တာလဲအဲ့ဒီလက္ခဏာကအနိစ္စလက္ခဏာဘာလက္ခဏာတော့ဆင်းရဲတာကဒုက္ခလက္ခဏာအဆုံးမရတာကအဲ့ဒါဖြစ်ပြီပြတ်တယ်ဆိုတာဒါလက္ခဏာကိုမြင်သွားတာအဲ့ဒီကြမှာဝိပဿနာဉာဏ်ရောက်တာနော်ဖောက်ပြန်တဲ့သဘောလေးတော့သိုံနေလဲတမထပဲရှိသေးတယ်ဘာပဲရှိသေးတာလဲပူရင်ပူမှန်းသိရင်လဲတမထပဲအင်းရင်အင်းမှန်းသိရင်လဲနာရင်နာမှန်းသိရင်လဲဟောအဲ့ဒီသဘောလေးဖြစ်ပြီးပြတ်တယ်လို့မြင်မှာဟောဒါဖြင့်ယောဂီတို့ဟလာဖောက်ပြန်တာလဲသိအောင်လုပ်ရမှာပဲဖြစ်ပြီးရင်ပြတ်တာကိုလည်းမြင်အောင်မကြည့်ရမှာလားကြည့်ရမှာအဲ့ဒါဘာလဲခန္ဓာ၅ပါးဘာ၅ပါးလဲအဲ့ဒီခန္ဓာကိုတန်တရာလို့ခေါ်တာတဲ့ခန္ဓာကိုတန်တရာဒါယောဂီတို့တန်တရာဆိုတာဘာကိုပြောတာလဲတန်တရာတဲ့ခန္ဓာဝတ်ဆိုတာလဲနေတာဆင်းရဲတယ်ဆိုတာဒါဒုက္ခသစ္စာဒါပြင်ဒုက္ခသစ္စာတွေလဲနေတာကိုတန်တရာလဲတယ်လို့ခေါ်တာ။ဘာလဲတယ်လို့ခေါ်တာ။တန်တရာရှိတယ်လို့လည်းပြောလို့ရတယ်ပေါ့နော်။ဒါကြောင့်မလို့တန်တရာကလွတ်ကြောင်းပြီဆိုတာဒီပရိစ္ဆသမုပ္ပါဇ္ဇဝိုင်းဒေသနာကိုနာလိုက်တော့မှဩတန်တရာကြီးကဒီလိုလဲနေပါလားလို့သိတော့မှတန်တရာလွတ်ချင်တယ်ဆိုတာအခုတရားအထုတ်တာဘယ်ကလွတ်ချင်လို့အဲကုသိုလ်တွေလုပ်တယ်ဆိုတာဟာဘယ်ကလွတ်ဖို့လဲတန်တရာဆိုတာဘာကိုပြောတာလဲဓမ္မတိပိယတို့တရားအထုတ်တာခန္ဓာဒုက္ခလွတ်ခြင်းလို့ဟုတ်တယ်မလားဟိုပင်ကြီးရယသိကြီးပြောသလိုအိုလွတ်တဲ့တရားဆိုတာသစ္စာတရားပေါ့ဟုတ်တယ်မလားအခုယောဂိသူတော်စင်တို့ခုနေ့နာနေရတဲ့တရားဟာဘာလွတ်တဲ့တရားလဲအော်အခုခန္ဓာကြီးရတာတော့မအိုးအမလားအိုးအမလားဒီခန္ဓာရဲ့အိုးလွတ်ဖို့မဟုတ်ဘူးနောင်တန္တရာအိုနာတိလွတ်ဖို့ဒီခန္ဓာကြီးရတော့ပြင်လို့မရတော့ဘူးရရလားဆုတောင်းလို့လဲကာဝယ်လို့လဲနောင်ဒီလိုခန္ဓာမျိုးတွေဒုက္ခတွေမကြုံအောင်လို့အခုဒါကြိုတင်ပြီးတော့အနာဂတ်တန္တရာလွတ်အောင်ကြိုးစားတာပေါ့ပစ္စုပန်ခန္ဓာကတော့နောက်ဆုံးသေးမှပဲဒီခန္ဓာကလွတ်တယ်ဒါပေမဲ့နောက်တန္တရာဆိုတဲ့နောက်ခန္ဓာနဲ့ပြန်နေရောင်းဥနာတိလွတ်ပါမလားဒါကြောင့်ခဏိတပြုတ်တို့ကြိုးစားတာဟာအနာဂတ်ဥနာတိလွတ်ခြင်းလို့ဥနာတိလွတ်တဲ့နေရာကနိဗ္ဗာန်ပဲဒါပြင်နိဗ္ဗာန်ကိုအရင်ဆုတောင်းရမှာလားအိုနာတိကိုသိအောင်အရင်လောရမှာလားလက်သူများပြောတော့ပြောလိုက်တာပဲနိဗ္ဗာန်ရပါလို့ကြီးနိဗ္ဗာန်ရပါလို့ကြီးဆိုတော့ကိုတောင်းလိုက်ပေမဲ့လေးနဲ့မှုမရှိဘူးညံမပါသေးဘူးပေါ့နော်အခုခန္ဓာပေါ်ညံရောက်တဲ့တစ္ဆာအလုတ်တွေပိုင်ပိုင်နိုင်နိုင်မလုံးနိုင်သေးသေးရကတော့ညံတောင်းတော့မဟုတ်တော့ဘူးတဲ့မီယိုဖလာအတောင်းတောင်းနေကြတာအဲ့ဒါညံတောင်းဖြစ်အောင်လို့ကြိုးစားရမှာနော်ကိုယ်တိုင်သိအောင်ခန္ဓာနဲ့မကြည့်ရမလားကြည့်ရမလားဘယ်ကလွတ်ဖို့လဲဆိုတော့အိုနာသေးကလွတ်ချင်တယ်ဆိုတာတော့အဲ့ဒါစိတ်ပါလက်ပါတောင်းလိုက်တာတဲ့လူတိုင်းမအိုချင်ဘူးလေနာရောနာချင်လားနာချင်ပါဘူးတေရောတေချင်လားတေချင်ပါဘူးအဲ့ဒါတကယ်ကိုလည်းသိပြီးတော့မလွတ်ချင်တာအဲ့ဒါမှညံပါတာတဲ့အဲ့ဒါပိုင်တဲ့စုကိုအရင်တောင်းလိုက်မပိုင်တဲ့စုကိုမတောင်းနဲ့ဦးမပိုင်တဲ့စုဆိုတာကနိဗ္ဗာန်ရပါလို့ကြီးနိဗ္ဗာန်ရပါလို့ကြီးဆိုတာအဲ့ဒါမပိုင်တဲ့စုပဲတကယ်လည်းပဲစိတ်ပါလက်ပါတောင်းလိုက်တာမဟုတ်ဘူးဗုဒ္ဓဘာသာတွေအမြတ်ဆုံးမှန်းသိလို့တာတောင်းတာဘာဖြစ်လို့လဲခန္ဓာမှဒုက္ခမမြင်မဲနဲ့နိဗ္ဗာန်လိုချင်တယ်ဆိုတာသူပြောလူပြောပဲရှိတယ်တကယ်ဒုက္ခကိုသိပြီးမှဒီဒုက္ခကလွတ်ချင်တဲ့နိဗ္ဗာန်ကိုလိုချင်တယ်ဆိုတာကအဲ့ဒါညာနဲ့တောင်းတာတဲ့ဟောအိုနာတိကလွတ်ချင်တဲ့အပယ်လေးပါးကလွတ်ချင်တယ်ဆိုတာကတော့တကယ်အသိနဲ့ကိုတောင်းတာတဲ့မပိုင်တာတောင်းရမှာလားပိုင်တာတောင်းရမှာလားအဲ့ဒါပိုင်တာကိုအရင်ဆုံးစဉ်းစားရမှာပဲဟုတ်တယ်မလားဒါဖြင့်ယောဂိသူတော်စင်တို့အခုခန္ဓာမိမိတို့ရဲ့ခန္ဓာဘယ်အွက်ထဲမှာလဲဟောဒါဖြင့်ဒီခန္ဓာအကြောင်းသိခြင်း
干那块个看那丫头咯，干都看的那边表示阿姆罗罗乌喏，干大部的米部水部牛部的那么辛苦啦。看那也拿件盖开木鸟鸟木么辛苦啦，发的啥嘞？哦，阿古地皮地阿哪咯？看那天几多嘞？都看的啥一把啦？说的地么多阿古啦？高那对的啦，么高那对的啦。他的都看不都叫我们去打嘞？啊，叫么的耶？的都看干么乱来的？看到么啦？那边都都看偏昂楼的地阿的。好的，你管他个都看的楼偏昂楼的，东管他个阿些总不都嘞？哎，对个，你孤独阿用就来路路不啊要啦啦，的干的阿叫偏打嘞？他们干的呀，高年你也不打，把皮路乌拿地的要打嘞，是了，干过不都个乌西他路？为啥乌西比嘛孤独的楼的也是了？阿古要去路，哦，的路路他嘛，好啦。路长哪那长哪个看啥呀嘛？说的，阿拉不都乌西比罗路的？大家我们路亚瓦比路不啊？乌那得看那路也啦。我那边也没米罗看那里嘛？阿古将那到大部的米布、水布、牛布，多干不离的瓦的呢？将瓦的热切的不都嘞？我那边没米罗，阿将起来着，为啥叫阿都古罗？大怪的米怪大部的米部水部牛部的呢就你呀的说的啊讲的呀啥的不都啊扛扫哦大片爷看那片的母辣我那地当的那片昂楼的母辣也灭的啥的嘛的啥的话呀母辣那片路也没差不啦咱们明明都哭对他干那巴拉他巴拉对他的了不都对他比了他不看那个阿娇母拉婆干阿哭了这三地阿的没地哭多的漏夜阿那干嘛来呗干路强那那强那亚巴的亚拉比路强那说来看那不那巴亚嘛那强那嘞别骂强那嘞我这边阿那干嘛看那阿巴巴的啥一看那阿巴都干的啥亚哦不都刚上哪来路进来好的啥的皮袄你告诉我就被那个不都嘞干将啥的皮袄啊哭路过要哪的哭都干将要他啊被雷锋看哪里进来的啊哭都干好的嘛啦但干也你嘎嘎但是啥的也你嘎嘎不都嘞干这干过无上米的路大嘎不都嘞酸辣肉肉他不如今那里酸辣也苦嘛啦路嘛啦地带没桌子比的肉嘛啦油嘛啦所以都酸辣母系嘛地干啊肉他酸辣母没系也干皮吧嘛啦但干皮昂不都肉你的酸辣也所以干了地带都把都酸辣你呢酸辣那么苦如今呢谁可以不辣嘛阿拉没亚也没你奶奶酸辣那所以这酸辣目的不都叫撇的但那是路酸辣的酸辣路比如路的比如路看那么样的但要有路就记不路强那路进的是路路进那不都嘞娘娘路进那个该该干无事干的呢不够的上的地下的哪里好的嘛啦该该干无事干的呢那边又发不说你的哦，孤独的老的多，就嘛路上的撇多啥不？啊，个月啊，孤独的阿的老的耶，就嘛白啥的没有啦。我那边妹妹说，那个看那蛮的面孤僻，俺老的抗生化不都嘞？他那个看那也木拉个不都嘞？别说办看那也木拉个。我那地里个老的第一看不那巴嘞。阿里爹看那把我阿弥陀昂罗说比较干，爹管他个为啥嘞？来说比较爹管呢，来刚起来，东管他个刚上，但那个来说比较来刚起来着嘛？哦，不读呢，不读的哦。哎，那个帮表来也木拉的呀的，看那里皮昂罗的木拉的呀，不那把。
နှစ်ပါးကပစ္စုပန်မှာတော့နှစ်အောင်ဆုံးလုံးခေါင်းဆောင်လို့လို့မရဘူးတယောက်ခေါင်းဆောင်ဆိုတယောက်ကနောက်လိုက်ဒီမှာတော့အဝိဇ္ဇာခေါင်းဆောင်တော့တဏ္ဏနောက်လိုက်မရှိဘူးလားရှိပါဘူးဟောအခုဘုရားမှာလိုချင်နေဆိုတဲ့တဏ္ဏကခေါင်းဆောင်လိုက်တော့ကိုလိုချင်တဲ့တရားဟာကောင်းမကောင်းလို့မသိအောင်ဖုံးထားတာဘာလို့လဲအဝိဇ္ဇာလိုချင်နေလူချမ်းသာတာလိုချင်နေတာဒုက္ခကိုမမြင်အောင်ဘသူကလိုက်ဖုံးမိတာလေဟောသူကနောက်ကလိုက်ကူညီတာပေါ့ခေါင်းဆောင်ကတော့တယောက်ပဲเนาะသူခန္ဓာနဲ့သူခေါင်းဆောင်နဲ့သူခန္ဓာနဲ့သူမူလနဲ့မရှိဘူးလားပစ္စုပန်ခန္ဓာရဲ့မူလသည်ဘသူတော့အနာကခန္ဓာရဲ့မူလကမူလနှဖျားဆိုတာဘာနဲ့ဘာအဝိဇ္ဇာနဲ့တဏှာသည်ဘာနဲ့ဖျားဩနာသီရိထက်ခတ်ထက်ခတ်ဖြစ်အောင်လုပ်တာလဲဘသူနဲ့ဘသူတို့တာဆိုသမတတာဝန်တာဘူးသမီးဘူးဆွေဘူးမျိုးဘူးတွေနဲ့ကြုံတွေ့အောင်လုပ်တာလဲဂိုင်းဒါ96ပြယောဂဝေဒနာတွေကိုအကြည့်အကျဲနှိပ်စက်ခံရအောင်ဖန်တီးပေးတာလဲဘသူနဲ့ဘသူအတိုင်းပေါင်းသိမပေါင်းသိအခုတရားနာတော့မှဩတို့ဟာဒီတရားတွေပေါင်းခဲ့လို့ဒီဒုက္ခတွေကြုံရတာပဲလို့သိသွားရင်ဂိုင်းပေါင်းခဲ့တာတွေဒီတိုင်းဆက်ပေါင်းရမှာလားခွာပြည့်ရမှာလားခွာရမယ်ဆိုတာယောဂီသူတော်ဆင်းတို့လက်နဲ့တော့ခွာလို့မရဘူးတဲ့ညာနဲ့ခွာရမယ်။ဘာနဲ့ခွာရမလဲ။ညာနဲ့ခွာမယ်။တတန္တရာလုံးကတော့ပေါင်းခဲ့ပြီးပြီအခုမှခွာပါဆိုတော့လည်းပဲလွယ်လွယ်ကလေးနဲ့တော့ခွာလို့မရဘူးနော်။ gain ခန္ဓာပေါ်ညာရောက်အောင်လုပ်ပါတဲ့။ဟောအဝိဇ္ဇာနဲ့တဏှာပယ်ခြင်းရင်ဘယ်ပေါ်မှာဘာရောက်အောင်လုပ်။ခန္ဓာကဘဏ္ဍပါ။အချင်းချုံးနော်။ယုတ်တရားကြည့်လိုက်တော့လဲအမြဲလားဖြစ်ပြီးပြက်တာလားနန်တရားကြည့်လိုက်တော့လဲဒါဘသူနဲ့ပေါင်းလို့သိတာညာနဲ့ပေါင်းလို့အခုသစ္စာတရားနာတော့မှဩတို့ကခန္ဓာဒုက္ခကြီးကိုရထားပါလားဆိုတာဒုက္ခမှအခုမှသိတာညောင်းနာတာသိပြီးမဲ့ဒုက္ခလို့မသိဘူးတချို့လေယောဂါပဲယောဂါတွေဖြစ်လိုက်တာယောဂပဲသိလေအဲ့ဒါဒုက္ခလို့ကိုနှလုံးမသွင်းဘူးအဝိဇ္ဇာကလည်းဖုံးထားလိုက်တာမှပြိပြိကြီးကြီးနော်ဒါတကယ်ဒီကမာကြီးတွေကိုယ်အိမ်မှာတခါတလေစိတ်ဆင်းရဲနေတယ်အဲ့ဒါကြီးဒုက္ခလို့ဘယ်သူမှနှလုံးမသွင်းဘူးဒီသားသမီးကြောင့်ငါဆင်းရဲရတာလှုပ်ရဲကန်ရဲမကောင်းလို့စိတ်ဆင်းရဲရတာဒါပဲသူများပဲအပြစ်မြင်တာဟိုခန္ဓာရဲ့ခန္ဓာကိုမကြည့်ဘူးလေကြည့်ရလားကြည့်ပါဘယ်သူကဖုံးထားတာဟောအခုညံကလေးနဲ့ကြည့်လိုက်တော့မှဩဒီခန္ဓာကြီးကအမြဲနှိပ်စက်နေပါလားဆိုတာမတွေ့ရဘူးလားအမြဲတမ်းနာနေတာယောဂီတို့ပူရင်လဲနာတာပဲအေးလွန်တော့လဲရေမတော့ရလဲထမင်းမစားရလဲကဲဘယ်အချိန်မနာတဲ့အချိန်ရှိတော့ကျင်ကြီးကျင်ငယ်မစွန့်အောင်လဲနာတာပဲယောဂီတို့အဲ့ဒါကြောင့်မလို့ဟိုနဲ့ဆေးလေးကူရတယ်ဆိုတာကရေတောက်ချင်တာမတောက်ဝလို့ဆင်းရဲနေတာရေလေးတောက်လိုက်ရင်တက်တာသွားပြန်အောင်ထမင်းမစားတာဆင်းရဲတာထမင်းလေးစားလိုက်ရင်ပျောက်သလားဆိုတော့တော်တော်ကြပြန်ပြီးပေါ်လာတာပဲအဲ့ဒါဆေးလေးတိုက်လိုက်တိုက်လိုက်နေပဲတန်တဟလာတန်တရာကြီးလဲပြီးတော့ခန္ဓာတွေနဲ့ခဏထိအောင်ဆိုတာဒါပေမဲ့သူအလောက်ကတော့တပြားမှကိုမလျော့ဘူးနော်ဟုတ်ခန္ဓာကြီးမှာဒုက္ခတွေလျော့ရဲ့လားအဲ့ဒါအခုသစ္စာတရားနာပြီးညာနဲ့ပေါင်းတော့မှဒါဩငါတို့ရတာဟာလူချမ်းသာလို့တာပြောလိုက်တာတကယ်တမ်းကြတော့ဒုက္ခသစ္စာကြီးပါလားသိသွားတာဘသူနဲ့ပေါင်းလို့သိတာညာနဲ့လည်းပေါင်းလိုက်တော့အဝိဇ္ဇာဆရာလုံးလို့မရတော့ဘူးဒုက္ခမှန်သိတော့လေကိုင်ဒီဒုက္ခကြီးကဲနောက်တစ်ခါလဲမင်းဒီဒုက္ခကြီးဩနာတိကြီးယူမလားလို့မေးရင်ဒါဩနာတိပြောတာနော်လူချမ်းသာနတ်ချမ်းသာဆိုရင်တော့ပြည့်တဲ့စုနဲ့ပြည့်ရပါလို့အရင်နှုတ်ကိုတွက်နေတာပဲလူချမ်းသာနတ်ချမ်းသာလေကဲလူဩနာတိနတ်ဩနာတိကြီးဖြစ်ရပါလို့ဤဆိုရင်ရိုက်တောင်ထုတ်လိုက်ဦးမယ်ဟောပုထုဇဉ်တွေကလည်းပဲဒုက္ခနဲ့တို့လိုက်တော့မှသူက
ตีเมียซ้าเนี่ยตู่ดุโลต่นน่ะเด้อะดิทุกข์ตันลีกูไม่จำไม่จาจ้าหยาอองจูซ้ามาเลยยอกิโตจ้าบ่เมียมาตบอป่องล่ะมาหอดมาล่ะถ้าจองติสสารเตียรี่กูเมียๆหนาบาลุพะย่ะก็เลยไม่ไต่ดุมุล่ะเอ้อะดิเตียฮ้อดิเตียฮ้อเนี่ยญาดิอะดิเตียซาบีดิไม่เล่ลามาล่ะเล่ลามา อะระบหุตุตะสิตัวเนี่ยปกโกก็อะระนี่โกติบีบีสรตุบาลงอ่ะไม่แลสรไต่ต้นเสียมะโลรออูถ้าเจ้ามาหลุปุถุชนเนี่ยอริยะเนี่ยแต่ผู้สูยิงบหุตุตะเนี่ยปี้สงอ่ะไม่จุซ้ามาล่ะจุซ้ามาเอจุซ้าจะบาหลุไต่ต้นยิงไกลตาทุกข์ต่อจะบาสู